အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးကဥရောပစုံတွေအားလုံးပြီးသွားတဲ့အချိန်မှာခြေစပွဲအောင်တဲ့အသင်းရဲ့7သိန်းနာမည်ထွက်သွားပြီးအင်ရှင်ကာတာကအောင်ထားပြီးသားတောင်အမေရိကစုံမှာဆိုရင်ဘရာဇီးလည်းအောင်ထားပြီးသားဒါပေမဲ့အာရှစုံကတော့အခုလောလောဆယ်တွားနေတဲ့အချိန်မှာဥရောပစုံမှာအောင်ထားတဲ့အသင်းတွေတဲကရောကမ္ဘာဖလားပြိုင်ပွဲကြီးမှာသူတို့တို့ဘယ်လောက်ထိမျှော်လင့်ချက်ရှိမလဲပေါ့2022ကာတာကမ္ဘာဖလားပြိုင်ပွဲလာမယ့်2022 November မှာကျင်းပဖို့ရှိတယ်ဒါ2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးကိုကျွန်တော်တို့ကျင်းပဖို့လုပ်တဲ့အခါမှာဥရောပစုံခြေစပွဲကအောင်မြင်ထားတဲ့အသင်း7သင်းတဲကနေကမ္ဘာဖလားပြိုင်ပွဲကြီးကိုဘိုးဆွဲနိုင်ချေရှိလာဖို့ဆိုတော့ကမ္ဘာဖလားပြိုင်ပွဲကို2002မှာဘရာဇီးလ်ဘိုးဆွဲပြီးတဲ့အချိန်တောင်အမေရိကအသင်းတွေဘိုးမဆွဲတာကြာပြီး2006မှာအီတလီဘိုးဆွဲတယ်2010မှာစပိန်ပူဆွဲတယ်2014မှာဂျာမနီပူဆွဲပြီးတော့2018မှာပြင်သစ်ပူဆွဲတယ်ဆိုတော့ဥရောပအသင်းတွေကအခုနောက်ဆုံးကျင်းပတဲ့ကမ္ဘာဖလားပြိုင်ပွဲကို2006ကဲ2010 2014 2018 4ချိန်ဆက်ပူဆွဲထားတယ်တောင်အမေရိကတိုက်အနေနဲ့ကမ္ဘာဖလားကိုပူဆွဲထားတာကဘရာဇီးလ်က5ချိန်အာဂျင်တီးနား2ချိန်ဥရုဂွေးက2ချိန်နဲ့စုစုပေါင်း9ချိန်ပူဆွဲထားပြီးတော့ဂျန်နရီကတော့ဥရောပမှာဂျာမနီက4ချိန်အီတလီက4ချိန်အင်္ဂလန်က1ချိန်ပြင်သစ်2ချိန်နဲ့စပိန်1ချိန်ပူဆွဲထားတယ်ဒါကကမ္ဘာဖလားတမိုင်းရှောက်ပေါ့ဆိုတော့ဥရောပအသင်းတွေကပို့ပြီးတော့အစင်လာရှိတယ်ပို့ပြီးတော့ကောင်းတယ်ဒါပေမဲ့ကျွန်တော်တို့နောက်ဆုံးအာရှမှာကျင်းပခဲ့တဲ့ကိုရီးယားနဲ့ဂျပန်မှာတုန်းကတော့ဘရာဇီးလ်ပို့ဆွဲခဲ့တယ်ဘရာဇီးလ်ကဂျာမနီကိုနိုင်ပြီးချန်ပီယံဖြစ်ခဲ့တယ်ဆိုတော့ဒီကြိမ်ဟာတောင်အမေရိကအသင်းတွေတဲ့အထူးဖြင့်အာဂျင်တီးနားဆိုလည်းခြေစပွဲအောင်ဖြစ်နေတဲ့အခြေဖြစ်တဲ့ကြောင်ဘရာဇီးအာဂျင်တီးနားကတော့ဘာဖြစ်ဖြစ်ကာတာကမ္ဘာဖလားပွဲမှာကောင်းအသင်းတွေနဲ့ရှိမယ်ဆိုတော့တောင်အမေရိကနဲ့ဥရောပနဲ့အားမပြိုင်ခင်ဥရောပအသင်းတွေမှာရောဘိုးဆွဲနိုင်ချေရှိတဲ့အသင်းတွေကဘလောက်ထိရှိမလဲပေါ့နံပါတ်1အနေနဲ့ချန်ပီယံဟောင်းဂျာမနီကအမြင်နဲ့ထက်သွက်ရမယ်အသင်းချန်ပီယံဟောင်းဂျာမနီကြောင့်မပြောခင်လက်ရှိချန်ပီယံပြင်သစ်ပေါ့ပြင်သစ်ကပြီးခဲ့တဲ့2018ခုနှစ်မှာဘိုးဆွဲတယ်ကာတာကမ္ဘာဖလားပြိုင်ပွဲအတွက်ရေပန်းစားတဲ့အသင်းတွေမှာလည်းပါတယ်ဒါအပြင်ပူပူနွေ့နွေ့ Nation League မှာလည်းသူတို့ချန်ပီယံဖြစ်ထားတော့ပြင်သစ်နဲ့ DD Edition ရဲ့အသင်းကိုကျွန်တော်တို့လုံးဝကိုထက်သွက်ရမယ်အနေထားဘာကြောင့်လဲဆိုတော့ပြင်သစ်တဲ့မှာကယ်ရင်ဘန်ဇီးမားနဲ့ကီလီယန်အမ်ဘပ်ပေရဲ့တိုက်စစ်ပွဲဟာအရန်ကောင်းသူကွင်းလေခံစစ်နေရာဆုံးဟာလုံးဝကိုလူရင်းကတောင်တင်းတဲ့အသင်းတင်းပြရှိတယ်တခုပဲရှိတယ်ဗျတင်းဝက်ကောင်းကောင်းရှိဖို့လိုသလိုသူတို့ရဲ့အဓိကကွင်းလေအသက်သွေးကြောဖြစ်တဲ့အန်ဂိုလိုခန်ဒီဒန်ယာမရဖို့လိုလို့လေဒီချက်ကပြင်သစ်အတွက်အရေးပါတဲ့အချက်ပဲဆိုတော့ကျွန်တော်တို့ပြင်သစ်ကဒီအုပ်စုဒီမှာပထမရပြီးခြေစပွဲအောင်တဲ့အချိန်စုစုပေါင်းကမ္ဘာဖလားပြိုင်ပွဲတမိုင်းလျှောက်ကို15ချိန်သူခြေစပွဲအောင်နေ1930ကနေစလို့တောက်လျှောက်အောင်ပြီးတော့မှ1998သူတို့နိုင်ငံမှာကျင်းပခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲမှာဘရာဇီးလ်ကိုသူတို့3ခုပြန့်နေနိုင်တယ်အဲ2018ခုနှစ်ရုရှားမှာကျင်းပခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲမှာခရိရှားကို4ဂို2ဂိုးနဲ့နိုင်ပြီးသူတို့ချန်ပီယံဖြစ်တယ်ပြင်သစ်ကဒါအမှန်တမ်းပြောရင်လူရင်းအားတောင်တင်းတဲ့နီးပြားရဲ့အတွေ့အကြုံကစားမအင်အားတကယ့် quality ကစားမတွေပါတဲ့ကြောင့်ဘိုးဆွဲဖို့ရည်ပန်းအစားဆုံးနဲ့မှအဖြစ်ရှိနေတယ်ကျွန်တော်လည်းတော်တော်လေးသဘောကျတဲ့အသင်းတွေမှာပါတယ်တခါချန်ပီယံဟောင်းဂျာမနီပေါ့ဂျာမနီကကမ္ဘာဖလားပြိုင်ပွဲမှာ19ချိန်အောင်ခြေစပွဲအောင်ထားတယ်ပထမဆုံးကမ္ဘာဖလားပြိုင်ပွဲကိုဂျာမနီကဝင်ပြိုင်မှုဒါပေမဲ့1934-38ကစလို့1954မှာသူတို့ပထမဆုံးချန်ပီယံဖြစ်တယ်နောက်84မှာနောက်ထပ်အနှစ်20ကြာမှတခါထပ်ဖြစ်ပြီးတော့1990မှာကမ္ဘာဖလားမှာတစ်ကြိမ်ပြီးတော့မှ2000မှာသူတို့ final တက်တယ်ဒါပေမဲ့2014မှာတော့အာဂျီနာကိုနိုင်ပြီးချန်ပီယံဖြစ်တယ်ပြီးခဲ့တဲ့2018တုန်းကတော့သူတို့အုပ်စုထွက်ခဲ့ရတယ်ဂျာမနီဟာဆက်စီဖလစ်ရဲ့အသင်းကသူကင်သမျှပွဲတိုင်းအားလုံးကိုနိုင်တယ်ပေးဂိုးလည်း2ဂိုးလာပဲပေးရတယ်ဒါဘလောက်ပဲဖြစ်ဖြစ်ဟန်စီဖလစ်အသင်းကတောင်တင်းတဲ့အသင်းတွေတခုပဲရှိတယ်ဗျဟန်စီဖလစ်အသင်းမှာဂိုးသမားမန်ဝဲနော်ယာကောင်းတယ်ခံစစ်ပါလေတော်တော်လေးတည်ငြိမ်တယ်ဝင်းဘက်တီစိုက်ဘက်တီတော်တော်လေးကောင်းတယ်ကွင်းလေလည်းကောင်းတယ်ဒါပေမဲ့သူတို့ရဲ့တိုက်စစ်ပိုင်းမှာသောမတ်မူလာကိုပဲအားကိုးနေရမှာဖြစ်သလိုထီမိုဗာနာရောခိုင်ဟာဗက်ကလည်းတကယ့်ဆန်နာဖော်ဝတ်စစ်စစ်မဟုတ်တော့ဂျာမနီတို့အဲ့ဒီပိုင်းလေးတော့တစ်ချက်အားနည်းမယ်ဒါပေမဲ့ဂျာမနီဟာသူတို့ရဲ့ mentality ကိုယ်တိုင်ကစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဟာအရန်တောင့်တင်းတည်ငြိမ်လို့နဲ့အသင်းတစ်သင်းဖြစ်တဲ့အတွက်ကြောင့်ကမ္ဘာဖလားမှာသူတို့ကအမြင်နဲ့စောင့်ကြည့်ခံရတဲ့အသင်းပဲနောက်တစ်သင်းကတော့ဒန်မတ်အဲ့လောက်ကြီးတော့မဟုတ်ဘူးတိုးတက်မှုတွေရှိပေမဲ့ဒန်မတ်ကကမ္ဘာဖလားပြိုင်ပွဲကို5ချိန်ပဲကစားပူတော့သူတို့အနေနဲ့အဲ့လောက်ကြီးသိကြည့်ကြမလို့ဘူးဘယ်ဂျီယံကတော့ကမ္ဘာနံပါတ်1ဖြစ်တယ်နာမည်ကတော့အမြဲတမ်းကြီးနေတာပဲဒါပေမဲ့နာမည်ကြီးပေမဲ့လည်းဘယ်ဂျီယံဟာအမြဲတမ်း struggle ဖြစ်တယ်သူတို့ကမ္ဘာဖလားပြိုင်ပွဲကို13ချိန်ခြေစပွဲအောင်နေ2000ကစပြီးခြေစပွဲမအောင်ပဲနဲ့2014မှာသူတို့ပြန်အောင်နေ18မှာအောင်နေ2014တုန်းကဆိုရင်သူတို့ quarter final ရောက်ပြီးတော့အာဂျင်တီးနားကိုဂွန်ဇာလိုဟီကွဲရင်းရဲ့တလုံးတဲသောဂိုးနဲ့ရှုံးသွားတယ်2018မှာတော့သူတို့တတိယရခဲ့တယ်ဆိုတော့ဘယ်ဂျီယံဟာတောင်တင်းတဲ့အသင်းတစ်သင်းဖြစ်ပေမဲ့လက်ရှိ golden generation တွေကနောက်ဆုံးအခွင့်အရေးပဲသူတို့ဘိုးဆွဲနိုင်ခြင်းရှိလာလို့မင်းဘယ်ဂျီယံကစားမားတွေမှာလယ်ရွေးစီအဆင့်မှာအနိုင်ရနိုင်တဲ့ winning mentality လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာအားနဲ့နေသေးတယ်
ဒီချက်ကတော့ဘယ်ချင်းအားနေချက်ကချမ်ပီယံဟောင်းစ်ပိန်ဆိုရင်လူးစ်အန်ဒီဘေးတင်ကလူးစ်အန်ဒီဘေးကိုလည်းပြောလိုက်တယ်သူသေးဟာဒီ2022မှာတော်တော်လေးကောင်းလာမယ်အသင်။ဘာကြောင့်လဲဆိုတော့ဟုတ်တော့ဟုတ်တယ်ဗျ။လူးစ်အန်ဒီဘေးအသင်ကလူငယ်ကစားမတွေပူပါတယ်။ပြီးခဲ့တဲ့ယူရို2020တုန်းကလည်းလူငယ်တွေတော်တော်များများကိုတုံသွားပြီးတော့သူတို့ဆီမီဖိုင်နယ်တက်တယ်။နေရှင်းလိမှာသူတို့ဖိုင်နယ်တက်တယ်။အခုအုပ်စုမှာလည်းသူတို့အုပ်စုပထမနဲ့ချစ်စပွဲအောင်လာတော့တေးကြတာတော့လူးစ်အန်ဒီဘေးအသင်ကဒေဘော့စကီတို့ပြီးခဲ့တဲ့ပြိုင်ပွဲကြီးတွေကအသင်တွေထက်ပိုကောင်းတယ်လို့ကျွန်တော်တို့ခန်းစားရတယ်။အဲ့တော့ကြောင့်စပိန်ဟာ2020ချန်ပီယံအပါအဝင်15ကြိမ်ကမ္ဘာဖလားအောင်ထားတဲ့အချိန်မှာသူတို့အတွက်ပြောင်းလဲချက်ရှိတယ်။ဒါပေမဲ့ထူးခြားတာကဒါစပိန်အနေနဲ့ဒါဒီချိန်မှာသူလူငယ်တွေနဲ့လူကြီးတွေကိုမျက်မျက်တတတုံးဖို့လိုတယ်။ဒီကြားထဲမှာနာမည်ကြီးအင်္ဂလန်ပေါ့။အင်္ဂလန်ကတော့ကမ္ဘာဖလားပြိုင်ပွဲတမိုင်းတစ်လျှောက်နဲ့ဘောလုံးလောကမှာ1966ကမ္ဘာဖလားကလွှဲရင်ဘာမှအောင်မြင်မှုမရှိဘူးဒါပေမဲ့ Gary Southgate ရဲ့အသင်းဟာ2018ကမ္ဘာဖလားမှာ semi final နဲ့2020 Euro ပြိုင်ပွဲမှာဘိုလူပွဲတက်လာခဲ့တယ်ကမ္ဘာဖလားပြိုင်ပွဲကိုသူတို့15ကြိမ်ခြေစပွဲအောင်ထားတယ်ကျွန်တော်ပြန်ကြည့်ရင်ဗျာ2018သူတို့ semi final နဲ့တတိယနေရာလူမှာ Belgium ကိုရှုံးတယ်2014မှာလည်းသူတို့အုပ်စုပြုတ်တယ်2010မှာ England က Germany ကိုရှုံးပြီးတော့2006မှာလည်း Portugal ကိုရှုံးတယ်2000မှာ Brazil ကိုရှုံးတယ်ဆိုတော့ England က98မှာတော့လည်း Argentina ကိုရှုံးတယ်ဆိုတော့ဒါ England အနေနဲ့1990 semi final နဲ့ရောက်ပြီးတော့ပိုင်မှာခု2018မှာပြန်တက်တယ်ဒါပေမဲ့ဆောက်ကိလက်ထက်မှာတော်တော်လေးတိုးတက်လာတဲ့အသင်း Netherlands ကတော့ကမ္ဘာဖလားပြိုင်ပွဲကို1994နဲ့98မှာ2ကြိမ်တက်ထားရဲ့နောက်2010မှာတက်တယ်3ကြိမ်ဘိုလူပွဲတက်တယ်နောက်2014မှာသူတို့ semi final တက်ပြီးတော့မှအဲ့နောက်ပိုင်းမှာခြေစပွဲမအောင်ဘူးအခုပြတ်အောင်နေဆိုတော့အခုဒီဟာကလက်ရှိမှာခြေစပွဲအောင်ထားတဲ့အသင်းတွေကစိတ်ဝင်စားစရာပေါ့ဒီတဲမှာကျွန်တော်ပြန်ကြည့်တဲ့အခါမှာ Croatia အသင်းဆိုလေပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲမှာအောင်မြင်ခဲ့တဲ့အသင်းတစ်သင်း semi final ထိရောက်ခဲ့တယ်ဒါပေမဲ့လည်း Croatia ကရောကျွန်တော်တို့မျှော်လင့်ထားသလောက်ကောင်းလားဆိုတာကိုတော့ကျွန်တော်မေးခွန်းထုတ်ရမယ်။လက်ရှိနေထိုင်ရဆာဗီယာဆိုရင်ကမ္ဘာဖလားပြိုင်ပွဲတမိုင်းလျှောက်12ကြိမ်ပြိုင်ဘူးတယ်။ဒါပေမဲ့သူတို့ကအရင်တော့ကယူဂိုစလာဗီးယားပုံစံနဲ့ပဲပြိုင်ခဲ့တာ။ဆိုတော့ဒါသူတို့ဘက်ကအဲ့လောက်ကြီးမဟုတ်ဘူး။ Switzerland ကလည်းကမ္ဘာဖလားပြိုင်ပွဲမှာပြိုင်လာတော့တောက်လျှောက်ပဲဗျာ။2006ကနေ2006 2010 14 17ဆိုဇက်တိုက်ပြိုင်လာတယ်။ဒါပေမဲ့ Switzerland ကအဖြတ်မြင့်အသင်းသက်သာပဲရှိတယ်ဆိုတော့ဒါလက်ရှိအနေထားပေါ့ဒါပေမဲ့တောင်အမေရိကတိုက်ကကြည့်ရင်ဘရာဇီးလ်နဲ့အာဂျင်တီးနားကတောင်တင်းတဲ့အသင်းတွေမှာပါတယ်ဆိုတော့ကျွန်တော်ကပြောတဲ့အသင်းတွေမှာလူဝင်ရအတောင်တင်းဆုံးအသင်းကပြင်သစ်ဒါပေမဲ့လူရအရန်ဩလူရတောင့်တမှုပိုင်းမှာပြင်သစ်ကိုကောင်းကောင်းရှင်းနိုင်တာကအင်္ဂလန်ဒါပေမဲ့အတွေ့အကြုံရှိတဲ့ကစားသမားတွေတကယ့်ကိုဝေါ်ကလပ်အဆင့်ရှိတဲ့ကစားသမားတွေနဲ့မမထန်တဲ့ကစားနိုင်တာကပြင်သစ်ကပိုများတယ်ဒါပေမဲ့ပြိုင်ပွဲရောက်ရင်ပြိုင်ပွဲရဲ့ချန်ပီယံအတွေ့အကြုံကမ္ဘာဖလားဆိုတဲ့အတွေ့အကြုံအများကြီးရှိတာကဂျာမနီနောက်သွေးသစ်တွေနဲ့စပိန်ပေါ့ဒီသင်းတွေကတော့စောင့်ကြည့်ရမယ်ဘယ်ဂျီယံကတော့ကျွန်တော်အဲ့လောက်တော့မထင်ဘူး Golden Generation ကလည်းအသက်ကြီးလာပြီတော်တော်လေးကိုခန်းစစ်သမားတွေဆိုတော်တော်လေးကြီးသွားပြီဆိုတော့ဒီသင်းတွေထဲမှာအင်္ဂလန်ရဲ့ကျွန်တော်နာပြင်သစ်ရေဂျာမနီရေဒီသုံးသင်းကိုကျွန်တော်နည်းနည်းသဘောကျတယ်ဘယ်ဂျီယံနဲ့စပိန်တို့ကတော့နည်းနည်းဝိဖြစ်မလားပေါ့ဒီကြားထဲမှာအီတလီတို့တက်လာမယ်ပေါ်တူဂီတို့တက်လာမယ်ဆိုရင်လည်းဒါစောင့်ကြည့်ရမယ်အသင်းထဲမှာပါတယ်ဒါပေမဲ့တောင်အမေရိကတိုက်မှာကျတော့အာဂျင်တီးနားနဲ့ဘရာဇီးလ်ကတော်တော်လေးတော့ကောင်းလာပြီသူပြင်းအာဂျင်တီးနားကလီယိုနယ်စကာလိုနီလက်ထက်မှာခံစစ်ပိုင်းကြီးကြီးလေးလေးကစားနိုင်နေတင်းကဘဲလန်ပိုးစ်မျှလာတယ်မက်ဆီကိုပဲဥတည်ကစားတာထက်အခုနောက်ပိုင်းမှာနေရာဆောင်ကဂိုးသွင်းနိုင်နေဘဲလန်ပိုးကောင်းလာတယ်ပြီးတော့အာဂျင်တီးနားအသင်းဟာဒါစကာလိုနီလက်ထက်မှာတော်တော်ကိုတင်းငိမ့်လာသလိုအစကဝေဖန်မှုတွေရှိပေမဲ့လည်းတီတီငိမ့်ရင်းနဲ့ပဲအခုကိုပါအမေရိကတော်မှာအလုံးမမျော်လင့်တဲ့အနေအထားကနေချန်ပီယံဖြစ်တယ်တော့အာဂျင်တီးနားကထက်တွက်လို့ရတဲ့အသင်းဖြစ်တယ်တစ်ဖက်ကတော့ဘရာဇီးပဲဘရာဇီးကတော့ဒါထက်တည်းရဲ့အသင်းကပြောစရာကိုမလိုဘူးဂိုးသမားကအစလိုတိုက်စစ်ပိုင်းတိအကုန်လုံးက2ယောက်စာရှိတယ်ဒီချက်ကဘရာဇီးကတခြားအသင်းတွေအားသာတဲ့အချက်ပဲဘရာဇီးဟာတကယ်တောင်တင်းတဲ့အသင်းတစ်သင်းပြီးကျွန်တော်အခုချိန်ထိတွေ့နေရသလိုသူတို့အသင်းကကောင်းတယ်အဲ့အတွက်ကြောင့်2022မှာဘရာဇီးအတွက်အချက်ရှိတယ်သူတို့2002တုန်းကအာရှမှာတုန်းကကန်တုန်းကချန်ပီယံဖြစ်ခဲ့တဲ့အနှစ်20အကြာမှာဘရာဇီးအနေနဲ့ချန်ပီယံမဖြစ်နိုင်ဘူးလို့ပြောလို့မရဘူးဆိုတော့အခုလောလောဆယ်ကျွန်တော်ကြည့်တဲ့အခါမှာအကောင်းဆုံးအသင်းကကျွန်တော်စိတ်ချအကောင်းဆုံးအသင်းကလက်ရှိချန်ပီယံပြင်သစ်ဆက်ပြီးတော့ပြောရင်ကျွန်တော်98ကမ္ဘာချန်ပီယံပြင်သစ်က2002ကမ္ဘာဖလားမှာထွက်သွားတယ်2002ကမ္ဘာချန်ပီယံကတော့အဲ့လောက်ကြီးဆူဆူဝါမဟုတ်ဘူးဒါပေမဲ့2006ကမ္ဘာချန်ပီယံအီတလီဟာ2010 South Africa မှာသူတို့အုပ်စုပြုတ်သွားပြီးတော့2010 Spain ကလည်း2014ဘရာဇီးကမ္ဘာဖလားမှာအုပ်စုပြုတ်သွားတယ်။တခါ2014ကမ္ဘာချန်ပီယံဂျာမနီက2018မှာအုပ်စုပြုတ်သွားတော့2018ချန်ပီယံပြင်သစ်အတွက်သူတို့ကိုယ်တိုင်လည်းဒါ2002တုန်းကထွက်ထားမှုတဲ့အစင်သာကြောင့်ပြင်သစ်အတွက်လည်းအုပ်စုမပြုတ်အောင်တော့တော်တော်လေးတော့ဒါသတိထားကြားရမယ်။ဒါကစိတ်ဝင်စားစရာ strategic တစ်ချက်ပေါ့။ဘရာဇီးတသိန်းကလွဲရည်ကျန်တဲ့အသင်းတွေဟာ98နောက်ပိုင်းမှာတောက်လျှောက်အုပ်စုပြုတ်လာတာပါ။ဒါလက်ရှိအနေထားပေါ့။ဆိုတော့ပေးသက်တည်နေတဲ့2022ကတာကမ္ဘာဖလားပြိုင်ပွဲကြီးမှာခုနပြောထားတဲ့အသင်းတွေမှာဘယ်အသင်းတွေချန်ပီယံဖြစ်နိုင်လဲ။ဘယ်အသင်းကိုဖြစ်အကြိုက်ဆုံးဖြစ်မယ်လို့ထင်လဲဘယ်အသင်းကတော့ဖြစ်အတောင်တင်းဆုံးနဲ့စိတ်ဝင်စားစရာအကောင်းလို့ထင်လဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှာမှဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုဒါကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမည်